အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ baseball reaction channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုကြည့်ရမယ့် video ကတော့ PDF ထဲဝင်ဖို့စဉ်းစားနေတဲ့သူတွေအတွက်ပေါ့နော်အထူးပဲသင်လော်တဲ့ video ဖြစ်ပါတယ်နော်အခုကျွန်တော်ပြမယ့် video ထဲမှာတော့ FFD အဖွဲ့ရဲ့ video ပဲဖြစ်ပါတယ်နော်အဲ့တော့ FFD အဖွဲ့ရဲ့တာဝန်ခံဒုတာဝန်ခံပေါ့နော်ဒေါက်တာအောင်ကနေရှင်းပြထားတဲ့ video file ဖြစ်ပါတယ်နော်အဲ့တော့ FFD အဖွဲ့ထဲမှာဘယ်လိုမျိုးတွေရှိလဲပေါ့နော်ဥပမာတနက်ပဲပြရတာမဟုတ်ဘဲနဲ့ပေါ့နော် drone နဲ့ပတ်သက်တဲ့သင်တန်းတွေရှိတယ်နောက်ကျခဲလက်နဲ့ခဲနေထုတ်တဲ့သင်တန်းတွေရှိတယ်ပေါ့နော် department နဲ့အများကြီးရှိတယ်ပေါ့နော်အဲ့ဒါကိုရှင်းပြထားတဲ့ဒေါက်တာအောင်ရှင်းပြထားတဲ့ video file ပေါ့နော်ကျွန်တော်အစအဆုံးသွားကြည့်လိုက်အောင်နော် okay let's go အရင်ဆုံးအခုနာမည်နဲ့တောင်းထားတဲ့ຢာလူမဆက်ပြပါအောင်ငါပါကျွန်တော် FFD တပ်ဖွဲ့ရဲ့ဒုတာဝန်ခံတောင်းအောင်မဆက်ပါနဲ့ FFD အဖွဲ့နော် FFD အဖွဲ့ကြောင်အချင်းချုပ်ရှင်းပြပေးပါကျွန်တော်တို့ FFD တပ်ဖွဲ့ကို2021 match la zeng ni ya set tin phwe ji kae la ဖြစ်ပါတယ်ဆေးရနာသိမ့်ပြီးတလားကြောင်မှာ set tin phwe ji kae တယ် phwe ji ပြီးတော့ကျွန်တော်တို့ဒီ mind လောက်တဲ့နည်းရင်းနဲ့အခြေခံ set tin နဲ့အဲ့ဒီနေရာစာပြီးပေးနေကြတာဖြစ်ပါတယ်အခုဆိုတော့ကျွန်တော်တို့ဒီ FFD တပ်ဖွဲ့မှာ drone နဲ့တိုက်ခိုက်ရေးတွေမြေပြင်ချင်းမုန်းရေးတွေအပြင်စစ်နဲ့ပစ္စည်းထုတ်လုပ်ရေးတွေပါတွေ့နေကြတယ်လောက်ဆောင်နိုင်နေပြီဖြစ်ပါတယ်ဟုတ်မှန်ရနော် drone နဲ့တိုက်ခိုက်ရေးတွေမှာဆိုရင်လည်းဒီကျွန်တော် FFD တပ်ဖွဲ့အနေနဲ့တောင်ပိုင်းတိုင်းမှာရှိတဲ့ဒီစီရေလှောက်ရှားမှုတွေမှာများသောမှာကျွန်တော်တို့ပါဝင်နေနောက်ပြီးတော့ဒီ drone သင်တန်းတွေဆိုလဲကျွန်တော်တို့အပတ်စဉ်တော်တော်များကိုကျွန်တော်တို့ပေးပြီးဖြစ်ပါတယ်အဲဒီထုတ်လုပ်ရေးတွေမှာဆိုရင်လည်းmissile တွေနောက်ပြီးတော့ mine မျိုးတွေကျွန်တော်စတင်ထုတ်လုပ်နိုင်နေပြီဖြစ်ပါတယ်အဲစစ်လက်နက်ပစ္စည်းမျိုးစားပေါင်း12မျိုးကိုကျွန်တော်ဒီခါထုတ်လုပ်ထားပြီးတော့စစ်လက်နက်ပစ္စည်းအရေးအတွက်ပေါင်း9000ကျော်ကိုကျွန်တော်တို့ဒီ new ဒေါ်လာရင်းတွင်မှာထုတ်လုပ်ထားပြီးဖြစ်ပါတယ်ဗျာဟုတ်လူစားစရာကောင်းနော်ဒီစစ်ကောင်စီကပြည်သူ့စစ်မှုထမ်းဥပဒေကိုဘာကြောင့်တည်ပြလဲလို့ထင်ပါတယ်ဒေါ်လာယူရှင်းရှင်းပြောရရင်တော့သူတို့လောက်ခဲ့တဲ့ပြူခါမှာဒီရတစ်ခုပဲသူတို့မှာစင်ရမရှိတော့ဘူးစင်ရမရှိတော့ဘူးဆိုတဲ့နေရာမှာသူတို့ရဲ့စစ်တပ်ကအကြဆုံးမြန်ဟာအပြင်ကိုသူတို့ရဲ့စစ်သားတွေရဲ့တိုက်ခိုက်လူစိတ်တိုက်ပွဲဝင်လူစိတ်အထုံးစီအထုံးစီကြဆင်းသွားပြီဖြစ်တယ်ဒီဘက်ကိုပဲသူတို့အနေနဲ့ထပ်ပြီးတော့အားတက်လောင်းဖို့ဒီနောက်ထပ်ဒီနှစ်စဉ်သူတို့တက်သားတက်စုဆောင်တဲ့အားတွေလည်းမရတော့ဘူး။ဘာလို့မရလဲဆိုတော့ပြည်သူတွေကဒီအာဏာရှင်လူတစုရဲ့အကျိုးစီးပွားကိုကာကွယ်ပေးနေတယ်ဒီစစ်တပ်ကိုမယုံကြည်တော့တဲ့သူတို့မှစစ်သားစစ်ကလည်းနေလာတယ်ရှိတဲ့စစ်သားတွေကလည်းရှိတဲ့စစ်သားတွေကလည်းကြာဆုံးတာတွေရောဒီစိတ်သက်ပြပြတာတွေရောမရတာကြောင့်သူတို့ကဒီဥတွေမဖြစ်မနေသူတို့အသက်သွင်းဖို့လိုအပ်လို့သူတို့တွန်းလိုက်တယ်လို့ပဲကျွန်တော်တို့လူချင်းချင်းဖြေလို့ရပါတယ်ပြည်သူလူငယ်လက်စိုးရင်ရတာပေါ့နော်လူငယ်စိုးရင်ရတဲ့ဟာလည်းမဆန်းပါဘူးဘာလို့မဆန်းလဲဆိုတော့သူတို့စစ်သားတွေဖြစ်သွားရင်ချင်းချင်းလေးပဲသူတို့ကအရေးကြီးဆုံးကတော့ mining ခိုင်းမှာပဲ mining ခိုင်းတဲ့သူတွေဖြစ်မယ်နောက်ပြီးတော့ဒီရှေ့ကနေတက်ပြီးတော့တရားလုံရက်တွေအကြက်ဖက်လုံရက်တွေနဲ့ဒီအပေါ်ဖန်အောက်ဖီစနစ်ကြီးတွေမှာပဲဒီလဲပတ်နေရမယ့်ဟာမှာပဲလူငယ်မှဖြစ်စမှာမဟုတ်ပါတော့အဲ့ဒီဟာကိုပဲကျွန်တော်တို့ FFD တက်ဖွဲ့ကရန်သူအခက်ကိုအချက်လို့ကျွန်တော်တို့အသုံးချလို့လဲနောက်ထပ်ကကျွန်တော်တို့ဒီတော်လန်ရေးအင်အားစုတွေဟာကောင်းတစ်ခါကောင်းလာပြီစနစ်တွေပိုကျတဲ့ကျလာပြီစီးလုံးတစ်ခါပိုစီးလုံးလာပြီညီပညာတွေမြင့်တစ်ခါမြင့်လာပြီဒါကိုအကုန်လုံးပြည်သူတွေအကုန်လုံးမြောက်ဝတ်တင်မြင့်တူရဲ့ဖြစ်တယ်အဲ့တော့ဒီနေရာမှာနောက်ထပ်ရဲဘော်တစ်တွေအင်အားတွေထပ်ပြီးတော့ပေါင်းထည့်လိုက်မယ်ပြည်သူတွေအားတွေပိုပြီးတော့ပါဝင်လာခဲ့မယ်ဆိုရင်အဲကျွန်တော်တို့တော်လိုင်းရေးပန်းနိုင်ဟာတန့်မြင်နေရတဲ့တော်လိုင်းပန်းနိုင်ဟာကျွန်တော်တို့ねအများကြီးနှိစက်သွားမယ်လို့အဲကျွန်တော်တို့ယူဆတယ်ယူဆတဲ့အတွက်အဲရန်သူအခက်ကို့အချက်ဆိုတဲ့စကားအတိုင်းပဲကျွန်တော်တို့ဟာရေးဘော်တတိကိုဆက်ပြီးတော့လက်ခံဖို့ကျွန်တော်တို့ဆုံးဖြတ်လိုက်တယ်နောက်တစ်ချက်ကအဲကို့ရဲ့ညီငယ်ညီမငယ်တွေဒီလိုမျိုးကျန်းဖက်စစ်တပ်ကြီးရဲ့စနစ်ထဲမှာလေပတ်နေပြီးတော့ဒီကျန်းဖက်စစ်တပ်ကြီးရဲ့စစ်သားတွေအဖြစ်ကျွန်တော်တို့မမြင်တွေ့လို့မမြင်တွေ့တဲ့အတွက်အဲကို့ရဲ့ရဲဘော်တွေပြည်သူ့ဘက်ကရက်တည်တယ်ပြည်သူ့ကိုမျက်နှာမူတဲ့ကျွန်တော်တို့ရဲဘော်တွေအဖြစ်ပဲတော်လိုင်းတပ်သားတွေအဖြစ်ကျွန်တော်တို့ပြောင်းလဲနိုင်တဲ့အနေအထားမှာရှိတယ်ဆိုပြီးတော့ပဲကျွန်တော်တို့ရဲဘော်တွေစာပြီးတက်ဆံဖို့ကျွန်တော်တို့ဆက်လုပ်ရတာပဲဖြစ်ပါလိမ့်ကြ PDF လုံးမယ်ဆိုရင်ဒီပိုင်းဆိုင်နဲ့ဒီပိုင်းဆိုင်ဘာလို့ပြင်ဆင်ထားဖို့လိုလဲတော်လိုင်းတမားတယောက်ဖြစ်လာဖို့အတွက်ရဲအနေအမြင့်နေခွန်အားဘဏ္ဍာကြီးခွာခြင်းနေအသာရှူတာမဲတာသဘင်တူလာရှိရသည်နဲ့မဆိုင်ပါဘူးတော်လိုင်းသမားတယောက်ဖြစ်ဖို့အတွက်အဓိကလိုအပ်တဲ့အချက်ကတစ်ချက်ပဲရှိပါတယ်စိတ်တက်ပါပဲကဲနော်ဒေါ်လာရေးဒီ FFD အဖွဲ့ထဲမှာဒေါ်လာရေးသမားတယောက်ဖြစ်ဖို့ PDF တယောက်ဖြစ်ဖို့နော်ဘာမှမလိုအပ်ဘူးဒေါ်လာရေးဒေါ်လာချင်းနဲ့စိတ်သက်ရှိဖို့ပဲလိုတယ်တဲ့အရက်တူတာမျက်နှာတွေမလိုဘူးပေါ့နော်အရန်ကောင်းတယ်နော်
จ้าลูกมาแล้วตัวพี่พี่ยังมาตะกุมาขนาดกูเจ้าไข่มุกหาต้องเสียไข่น้องเราไปชิบิโร่ขนาดเสียไข่น้องอ่ะสิ่งเดียวเนี่ยเป็นตัวอะไรตัวเลยครับพี่ตุ้ยพี่จะพิชมาว่าอันนู้นเองจ้าลูกโตเลยนี่ทำไมที่เอาพี่ลาวสุยเองจ้าลูกเนี่ยชิกันสิ่งเดียวจ้าลูกหาปลาแล้วแค่เจียนแดงเจียนแดงอารู้หาทีแป้งไหนหมูย่างตัวไหมทีมันเตี้ยหมูอยู่ย่างจวนแหลมไหมทีเสียน่าเชื่อมิชเช่ชีมงเหมสุเรคงอะไรเนี่ยสิ่งเดียวมึงอยู่บีตัวเหมสุเองจันโอรู้หาเป๊ะแค่แค่หมูสุจันโอรู้ยังใส่ไหนมาเว้ยใช่ป่ะเนี่ยกูจะพูดเรื่องเวลาเป็นลูกเรือกูอาชีพที่คนเนี่ยพอรู้เรื่องแล้วแค่บินได้เจ็ดจะจับไปตัวชิบะจันโอรู้อ่ะเต็มวันยาวเลยเยอะเลยเดียวเราปีนี้ต้องชิกันสิ่งเดียวต้องละแต่มาใช่ป่ะเนี่ยชิงเส้นทางตรงละมาโอเคตรงละเส้นทางเนาะตัวเย่ที่ตรงนี้เดินมาลุกอันเด็กชิงกันสิ่งนี้เนี่ยใส่หน้าในกองโลจันทร์ติงจ้าวิมาเฉยตัวเย่ที่แค่เจ้าเนี่ยตรงละจบแค่บีกาวิสุยน้อยจันทร์รู้มาที่กันที่จะบันงาคุชิบาร์จันทร์ตรงเนี่ยแต่ขายเชมงยิ่งตุลิตนาบิวยี่เดชีเดนับบิลล์มีเพียงเชมงแต่ขายยี่เดชีเดนับแต่ทั่วโลกยี่เดชีเดนับบิลล์มีอะไรเป็นเนาะแต่ประมาณถ้าบุกไปแต่งชีวะเลยจริงหาคู่เรียนนี่พี่เราจะน้องลูกหาเชื่อว่าเนี่ยเต้นจ่อยเนี่ยเราจะน้องลูกหาตาวันเช้าจริงหรือเปล่าเลยไอ้ที่คุณเรียนมาตรงส่วนเนี่ยจะน้องลูกตรงไปเนี่ยมาส่วนเนี่ยตรงเนี่ยตรงมาตุกิตนาปีสี่เดียร์ทั่วโลกยี่สี่เดียร์เราพี่เราตรงเนี่ยเชื่อมงยี่สี่เดียร์ที่กี่สาเหตุที่ตรงไปเนี่ยมาทับพี่เราที่ตรงกูทับพี่เราคว้ามาเฉยๆกูเนี่ยเต้นย่อยเราจะน้องทับพี่เราไอ้ที่มาทับพี่เทพมาเฉยๆวะเนาะไอ้เราจะน้องลูกหาตรงเส้นตรงเส้นนี้นะใช่ป่ะเนี่ยจันทร์รู้ชิมงี้มาสุดเลยดูดูไปชิมงี้มาสุดเลยชิมงี้สุดเลยขางเส้นเอามาโอ้จันทร์สไนเปอร์ดีสิเลยกูไม่ดูดีสิเลยนับดูดีก็เป็นนะโดรนอยู่มันเร็วเนาะสู้เพื่อนมาดูช้าอาหารีแล้วก็ชีดีก็เนาะไอ้ที่อาหารีกูเลยจันทร์รู้ว่าตัวมาพิเศษทั่วโลกยี่มาสุดเลยดูดูไปผมตรงลิงงานรู้ทั่วเดือนส่วนหน่อยจันทร์รู้ค่ะเลยกูได้ยูใช่ไหมทั่วไปไหมจันทร์รู้ดูโดรนนี่เท่าไหร่ชีวิตทั่วไหมส่วนใหญ่เราจันทร์รู้ค่ะที่อาหารีกูปงงานเล็บแป้นไหนตัวปลุกองค์เจ้ามือเนี่ยตอนแบบปลุกที่แมงคางกวนมาเลยปลุกมิวเชียงยายเนี่ยปลุกมิวล้มล้มมาเลยปลุกปลุกได้ติดเสียงล้มมาเลยสุดเลยปงเจ้านี่ได้บอกจันทร์รู้ว่าตัวอะไรมันพิเศษตัวอะไรมันพิเศษสุดหรอเยอะกว่าเลยค่ะที่ฮันนี่ปงล้มเป็นเจ้าไหมที่ที่แมงคางกวนปงเจ้านี่เลยตัวเป็นเจ้ามาพิเศษซีใบมาสุดเลยทุนนี้ดูไปทับบัวมาสุดเลยทุนนี้ดูไปก่อนนะจันทร์รู้ว่าเยอะกว่าเลยอะล้มมิวจันทร์รู้ตัวมิวเป็นเจ้ามาพิเศษไปเลยคู่กับตัวเลยตัวนี้ระกาลามาพี่เจฟจะคอยได้ยินเนี่ยจะมองเงยแค่จังเช็ดดิบแค่หลังจานอยู่หน่อยอ่ะที่วันเราไปพี่เจฟดูเนี่ยเลยชิลอะไรเนาะอ่ะต้องจีคอยที่ชิลเจ็ดดิบเนี่ยจะมองยาชิสามยมุชเนี่ยเอาดูชิบะเลยจะรู้ว่าเราคู่นี้พี่ใหญ่เนาะจะลองไปดูเอาเชียวมาเลยคู่เราแค่แค่ดิจะได้ดิบเช่นไรเนี่ยปีดูยาปูปีละปีดูยาอะไรอาศัยทุ่มบุหรี่ทับบะมุหรี่ฮะปูปีละที่เขาอาปูกลางลำเมลุเนี่ยကျွန်တော်ပြောလေးနဲ့အားလည်းပူကောင်းလာနေပါလေအဲ့တော့ပြည်သူအားကိုရှုံနေပြည်သူအားလည်းပဲကျွန်တော်တို့ရှေ့ဆက်သွားကြရပါပါစုမထဥပဒေကြောင့်ဒီမှာပြည်ရလူငယ်တွေရောမိဘဟုတ်တယ်နော်ပြည်သူဒီသာအခေအားအရာရာကိုအောင်မြင်နိုင်တယ်ပေါ့နော်ဒါကိုစိန်သူတို့ရဲ့ဆောင်ပုံလေးပေါ့နော်အရင်ကောင်းပါနော်အဲ့ဒီကိုစိတ်ပူငယ်အများကြီးဖြစ်နေကြတယ်သူတို့ရောဘာများအကျင့်ပြုချင်တာရှိပါလိမ့်မယ်ဟဲ့နော်ကျွန်တော်မကြားလိုက်ဘူးခုနစကားပြောနေတယ်တစ်ချက်ပြန်ထောင်ကြည့်မယ်ဟုတ်တယ်ထုံးကြည့်လို့ပေါ့နော်ที่บุกเข้าไปหลังจานนี้ที่วันเราไปพิเศษคุณยังไงเลยชิลอะไรเนาะอันที่คุยที่ชิเจ็ดดินไหนยี่ยามงยี่ยาชีสามยามุชินเนาะดูชิบะจันทร์รู้ว่าเราคุณแม่พี่ใหญ่เนาะจันทร์บีดูเอาเชียวมาเลยคู่เราแค่แค่ดิจะได้ดิเชื่ออะไรเนี่ยปีดูยาปูปีก็ปีดูยาอาลีอาใส่ข้อมูลเลยทับบ้ามูลเลยฮะปูปีก็ที่อาปูกลางลำเมลุเนี่ยจันทร์พี่เราเล่นเนี่ยอาเล่ปูกลางลำนี่มาเลยအဲ့တော့ပြည်သူအားကိုရှုံနေပြည်သူအားနဲ့ပဲကျွန်တော်တို့ရှေ့ဆက်သွားကြရပါပါစုမထဥပဒေကြောင့်ဒီမှာပြည်ရလူငယ်တွေရောမိဘတွေရောဆွေးပြောင်းနေအများကြီးဖြစ်နေကြတယ်သူတို့ရောဗာများအကျင့်ပြုချင်တာရှိပါတယ်အဲကျွန်တော်ဒီလူငယ်တွေကိုအဓိကပြောချင်တာပြောချင်တဲ့ချက်ကတော့အဲကျွန်တော်စစ်မှုထမ်းဥပဒေကိုရှောင်ကျင်တာနဲ့တော့အဲကျွန်တော်တော်လိုင်းတက်ဖွဲ့ရဲ့ဝန်မလာသိချင်ဘူးအဲတကယ်ဒီစနစ်ကိုတိုက်ထုတ်ချင်လို့တကယ်ဒီမတရားမှုတွေကိုရှင်မုံတို့ဒီအနာရှင်စနစ်ကိုမြစ်ပြခြေမုံဖို့ဆိုတဲ့စိတ်နဲ့ပဲအဲကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကိုဝင်လာပါမယ်အဲကျွန်တော်တို့ဒီတနက်ကင်နေမီနဲ့တခါသာလာဖြစ်လိမ့်မယ်လို့ကျွန်တော်ဖြေလို့ရတယ်အဲအဲ့လိုမဟုတ်ခနဲ့ရှောင်းရင်းနဲ့ဆိုရင်ကျွန်တော်ရှောင်းလို့ရတဲ့နေနဲ့များစွာရှိပါပဲအဲကျွန်တော်ဒီကိစ္စကိုတော့ကျွန်တော်အဲ့လိုဖြေပြရတယ်အဲနောက်တစ်ချက်က
จนเราช่างเนี่ยสูเรกิสากูเยอะไม่ส่งเลยสกลงอ่ะช่างใช้แบบเฉยๆช่างใช้แบบเฉยๆสุดฮะดีจริงกูช่างใช้ในมันน้องจีมากูช่างใช้ในกูด้วยบ้างอ่ะสุดฉีดเนี่ยอุบลีกูลงช่างลงไปช่างน้ำมือเลยส่งเลยตัวฮะดีอุบลีดีกูจำเลือดมาไล่หน้าลูกดีลูกเชนในมือเลยพี่บีดีลูกยศเจ้าจมูกเลยพี่ลาเลยสุดกูจนเราอ่ะเราจะนรู้ว่ายองจีนี่มาเนี่ยอุบลีตะคู่การด้วยปีโรเพย์ช่างช้าไปสุดละเช่นที่ตะคางูจะนรู้ว่าไอ้ที่อยู่ในชีปีโรลงจงว่ามาเลยเสกช้ามาเลยสุดเลยดูอยู่เช่นนี้เลยไม่รู้ไปจะนอนในเนี่ยหรอมีอะไรไอ้เนาะดีว่าดีการเลยจะนรู้จะเสกูจามาบ่เนาะเสกูจามั้ยท่านนี้เนี่ยมีมือเส้นน่าจามั้ยไอ้เนาะตาดมีดีกูนางเจ้าปูราดีสัตว์เพียงจิโรกิสาเรียเลยจะนรู้เช่นอะไรเนี่ยคิดอะไรขามาเลยตาสมีดีนางเงี้ยพูดไล่ต่อยอดีนางเงี้ยนี่บีอ่ะแต่ตอนลงเปียมาลาเว้ยจันทร์ลงนี่แน่มาแล้วแบบมีว่าเดียวดีนางเงี้ยเต็มมาเว้ยนี่แก่มาดีกี่สายมีอะไรที่น่าจะใช่ป่ะเนี่ยจันทร์ลูกฮะดีเสียนะเช่นสนิทสู้กูมีเพียงไม่เชื่อวงไหนดีดีอ่ะหรอดีอุลีแต่สู้เรื่องอุลีบางอย่างก็ล้างไม่ดีแต่สู้เรื่องลูกบางอย่างก็ครับล้างมาพี่ป่ะเนี่ยအခုကိစ္စတွေကဒါဒါမီဒီယာတွေပေါ်တက်ပြီးတော့အရင်ဟိုဒါပြန့်နှံ့တဲ့သတင်းဖြစ်နေလို့ပေါ့နော်ဒီထက်ဆိုးတဲ့လုံရက်တွေဒီထက်ဆိုးတဲ့သူတို့ရဲ့အပြုတ်မှုတွေလည်းများစွာရှိတယ်ဒီအပြုတ်မှုတွေကိုလည်းဖြည်းဖြည်းလေးချုပ်သိမိတာလည်းဖြစ်မှာပေါ့နော်အဲဒီအပြုတ်မှုတွေအကုန်လုံးကိုရက်တက်နိုင်ဖို့ဟာရှောင်ရှားဟာအဖြေမဟုတ်ဘူးထိတ်တိုက်ရင်ဆိုင်ပြီးတော့ဒီဆက်လာရှင်စနစ်ဆိုးအမြင့်ဖြတ်ချိန်မလိုက်တာဒါကျွန်တော်ရဲ့အဖြေဖြစ်တယ်လို့လည်းကျွန်တော်ခါတယ်ရှိသလိုပါလေโอเคဒါကတော့เนาะ PDF PDF แท้ဝင်มั้ยဆိုရင်ပါเนาะဘယ်လိုမျိုးစိတ်ထားထားရမလဲဆိုတော့အကြောင်းအရာလေးပြပြထားအရန်ကောင်းတယ်เนาะအဲ့တော့ရှောင်းချင်တာဒီဒီစစ်တက်ကိုကြောက်လို့ဝင်တာမျိုးမဟုတ်ဘယ်နဲ့ရီမန်းချက်ပေါ့เนาะရွေချက်နဲ့ဝင်တာတော့သူတို့အကောင်းဆုံးပေါ့เนาะအဲ့ဒါမှာပဲသူတို့အခက်ခဲတွေရင်ဆိုင်နေမယ်ဆိုတော့အကြောင်းပြပြထားဖြစ်ပါတယ်เนาะရှေ့ဆွပြောလို့ရရှိရင်ပြောပြပါကျွန်တော်တို့ပြည်သူတွေလည်းဒီဥပဒေထုတ်လို့အကုန်လုံးဒီဟိုလမ်းကြရတယ်ကြောက်ကြရတယ်ဆိုတော့နားလည်ပါလေဒါပေမဲ့ဒေါက်တာချောင်းပြစ်လိုက်ရင်ခွေတကောင်ကဒုတ်ပြစ်တဲ့နာကိုပြေးလိုက်တယ်။ရှင်သေးတကောင်ကြားတကောင်ကတော့အဲ့လိုမဟုတ်ဘူး။ဒုတ်လာရလမ်းကြောင်းကိုကြည့်ပါပဲ။အဲ့လိုမျိုးပဲကျွန်တော်တို့ဒီဥပဒေကြောင်းရှောင်ဘူပုံဖို့စဉ်းစားနေမှာထက်ဒီဥပဒေကိုထုတ်တဲ့ဒီမတရားစစ်တပ်အာဏာရှင်စစ်တပ်ကိုအမြင့်ပြအောင်ဘလို့ချိန်မုံလို့ရမလဲဆိုတာပဲ။ကျွန်တော်စဉ်းစားလာကတာကျွန်တော်တို့အနာဂတ်တွေအတွက်ရောကျွန်တော်နောက်မျိုးဆက်တွေအတွက်အကောင်းဆုံးဖြစ်နိုင်မယ်ဆိုတော့အဲကျွန်တော်ယူဆပါတယ်နောက်တစ်ချက်ကဤသူတွေအနေနဲ့ကအဲကျွန်တော်တို့ပန်းနိုင်ဟာမဝေးတော့ဘူးမြင်နေရပြီအရင်လိုဝေဝါးတဲ့အဆင့်တော့မဟုတ်တော့မြင်နေရတဲ့အဆင့်မှာဖြစ်နေတယ်အဲ့တော့ပြည်သူအားလုံးရဲ့အားတွေမှန်နေလူငယ်တွေရဲ့အားတွေမှန်နေလူကြီးတွေရဲ့အသိပညာတွေအသက်ပညာတွေနဲ့ကျွန်တော်ပေါင်းဆက်လိုက်မယ်ဆိုရင်ဒီပန်းနိုင်ဟာမဝေးတော့ဘူးဒီပန်းနိုင်ရောက်သွားတယ်ဆိုရင်အဲကျွန်တော်တို့ပြည်သူအားလုံးအဲခံစားရမှာပဲဒီဖက်ဒရယ်ရဲ့အနှစ်သာရဒီဟာရဲ့လွတ်လပ်မှုတွေတရားမျှတမှုတွေအကုန်လုံးခံစားရမှာပဲဒီလူဟာမြို့ပေါ်မှာကျွန်တော်တို့အခုပြောနေကြတဲ့ရေဘောစီမုံတို့ဒီလူဟာဘလူးလူမှုတို့ရဲ့လို့ကျွန်တော်ရှိမှာမဟုတ်ဘူးအကုန်လုံးဟာအတူတူပဲပြည်သူတွေအကုန်လုံးဟာတသားလေးပဲသွားမှာပဲဒီတော့ဒီပြည်သူတွေအကုန်လုံးကလည်းကိုတက်နိုင်တဲ့ဘက်ကနေပြီးတော့တက်နိုင်ရလေးကိုပတ်ဝန်းပေးကြမယ်ဆိုရင်ဒီစနစ်ဆိုးရအမြဲဆုံးအမြင့်ပြတော်မှာလို့ပဲကျွန်တော်ပြောရင်းနဲ့ရဲဘော်အင်အားအသစ်တွေကိုကျွန်တော်တို့စောင့်ကြုံနေပါရဲ့လို့ပြောပြသေးတယ်မေမေသာလိုင်းအဲ့ကျွန်တော်ဟုတ်ပါဆန်ခွေလာမေမေသာလိုင်းအဲ့ကျွန်တော်ဆန်ခွေလာမေမေရဲ့အားဒါလေးဖေးโอเคဒါကတော့ FFD ဒီ PDF အဖွဲ့ရနေပါเนาะ PDF အစ်စ်တွေကိုလက်ခံနေစတင်လက်ခံနေပြီဆိုတဲ့အကြောင်းကိုပြောထားတဲ့ video ဖြစ်ပါတယ်เนาะအထက်မှာစီကံချက်တွေလည်းရှိတယ်ဘလိုမျိုးတွေ department တွေရှိတယ်ဆိုတာလည်းပြပြထားရပါเนาะအဲ့တော့ဒီမှာစနက်ကင်မီစစ်တိုက်ဖို့ဝယ်မဟုတ်ဘဲနဲ့အထက်မှာအများကြီးပါเนาะ
ดรงตะพวยดิชิเลนะทอลุยดิชิเนอะอายิบ่เนาะเออตอตอเบตอตอจี้กูกาวเนอพวยဖြစ်ပါเนาะအဲ့တော့ဒီဗီဒီယိုကြည့်တဲ့သူဖြစ် PDF ထဲဝင်ပုံမေးတဲ့လူရှိတယ်ဆိုရင်ပေါ့နော်ဒီဗီဒီယိုကြည့်ပြီးတော့တခုခုဆုံးဖြတ်နိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်နော်ဟုတ်ပြီဗီဒီယိုအစဆုံးကြည့်ပေးအတွက်အထူးပဲကျေးဇူးတင်ပါတယ်နော်နောက်ဗီဒီယိုကြမှာကျွန်တော်ပြန်တွေ့မယ်နော်အားလုံးပဲ God bless you all